လုံးပဲမင်္ဂလာပါရှင် Crayon Sketch channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါဆွဲပြခြင်းတဲ့ပုံလေးကတော့ဒီမုံလာခင်းကိုမုံလာဥတွေကိုမြေကမ်းပေးနာမှာရေဆေးနေကြတဲ့မြင်ကွင်းလေးပေါ့နော် Facebook မှာပုံတွေ့တာနဲ့ဒီပုံလေးကိုဆွဲကျင်စိတ်ဖြစ်လို့ဆွဲဖြစ်သွားတယ်ပေါ့နော်ပထမအဆုံးအနေနဲ့ဒီရှေ့ရအန်ဒီကို main subject အနေနဲ့ထားပြီးတော့အနောက်ကတောင်တန်းတွေကို background ရဲ့အလဲကရေးဆေးတာတွေကို middle ground အနေနဲ့ထားပြီးတော့ဆွဲမယ်ပေါ့နော်အရင်ဦးဆုံးအနေနဲ့ background ကိုအရင်ဦးဆုံးစေးချေတယ်ပေါ့နော် wash to wash အနေနဲ့တွားလိုက်တယ်ပေါ့နော်စာရွက်သားကကြတော့ watercolor စာရွက်သားမဟုတ်ဘူးဒါက sketch ကောက်တဲ့စာရွက်အသားတွေဖြစ်နေတဲ့အတွက်ကြောင့်မလို့ရေးစေးတိတ်တော့မခံဘူးပေါ့နော်ဒါကတော့ brush အချောက်နဲ့brush work လေးလုပ်ဆွဲတယ်ပေါ့နော်အရင်ဦးဆုံးမုံလာဦးရဲ့ပင်အစိမ်းရောင်တွေကိုအရင်ဦးဆုံးlayer by layer ပေါ့နော်သူကကြတော့တစ်ထပ်ပြီးတော့အမှောင်ရောင်ပထမအဆုံးအလင်းရောင်ဆွဲပြီးတော့အမှောင်ရောင်ဆွဲပြီးတော့တစ်ထပ်ချင်းစီထပ်တယ်ပေါ့နော်ဒီအုပ်ထုပ်လေးတွေဆိုလို့ရှိရင်လည်းwash to wash အနေနဲ့ပဲဆွဲထားတယ်ပေါ့နော်ပြီးတော့မှအင်ဂျီကတော့ဒီသူ့ရဲ့shape ကိုပေါ်အောင်လို့ cotton line အနေနဲ့line တွေကိုဆွဲပြီးတယ်ပေါ့နော် sketch ကောက်ကလေးကပြီးတော့ကြမှာအမှောင်ရောင်ထပ်ထည့်လိုက်ပါတယ်ဒီဘေးနာလူတွေကိုလည်းသူကlayer by layer တက်ထပ်ပြီးတော့အမှောင်ရောင်ကိုထပ်တင်ရတယ်ပေါ့နော်စာရွက်သားတိတ်မကောင်းတော့အမှောင်ရောင်တွေတစ်ထပ်ချင်းစီတစ်ထပ်စိတ်ရှည်ရှည်နဲ့ထပ်တင်ပြီးတော့မှသူကကြွလာတာပေါ့နော်သူတို့တွေမြေကမ်းပေးနာမှာပြောမယ်ဆိုလို့ရှင်ဒီမုံလာအိုးအဖြူတွေကိုထိုင်ပြီးတော့စီးနေကြတာပေါ့နော်ဖွဲလိုက်လို့တာအပြင်မှာတွေ့ချင်နေပေါ့နော်ဒီရှုခင်းကတော်တော်လေးကိုတော့လှပါတယ်ဒါကချင်းနောင်ကိုမှအပေါ်ကသူကတော့အစိမ်းအပြာရောင်ပေးထားတယ်ဒါပေမဲ့ကိုအနေနဲ့အရောင်ပြောင်းလိုက်တယ်ပေါ့နော်ဒီထဲမှာမပေါ်တဲ့အတွက်ကြောင့်မလို့ဒါဆိုလို့ရှိရင်လည်းအဖြူတွေကိုသူ့ရဲ့အမှောင်ရောင်ပေါ့နော်တချို့အလုံးတွေကအမှောင်ကျနေတယ်ဆိုတဲ့အတွက်ကြောင့်မလို့အလင်းအမှောင်လေးတွေခွဲပေးလိုက်ပါတယ်အမှောင်မှအပြာရောင်ရဲ့ခရမ်းပြခရမ်းပေါ့နော်ပြခရမ်းအရောင်ရဲ့ဆက်ပြီးတော့တစ်ထပ်ချင်းစီတင်ပေးတာပါပုံလေးကတော့ပြီးသွားပါပြီဒီပုံလေးကိုဆွဲဖို့အတွက်မိနစ်20ကြာပါတယ် watercolor တင်တာကိုပဲပေါ့နော်အဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြရအောင်နော်တတာ